အားလုံးမင်္ဂလာပါဒီဘက်ကတော့ဂျွန်လ9ရက်နေ့ကြားနိုင်ရမယ့်ရုပ်ဝိသနာသတင်းရဲ့ခေါင်းစဉ်ကတော့ကျွန်မထွက်သွားခဲ့သည်လို့ခေါင်းစဉ်ပေးထားပါတယ်ဒီပတ်မှာဆိုလို့ရှိရင်တော့ West Virginia မှာရှိတဲ့ Ida Elizabeth Davis ဆိုတဲ့အသက်65နှစ်အရွယ်အမျိုးသမီးတူရဲ့သက်သေခံထားတဲ့အကြောင်းအရာကိုကြားနာရမှာဖြစ်ပါတယ်သူမဆိုလို့ရှိရင်တော့ညရဲ့စဉ်ကဒီတတမနဲ့အတင်းတော့ Church မှာကြီးလာခဲ့ပြီးတော့သူမအထက်တန်းနဲ့အထက်တန်းနဲ့ဒီအလုပ်ခွင်ဝင်တဲ့အထိပေါ့နော်ဒီမှာဆိုလို့ရှိရင်တခြားဖြားချောင်းမှာဟိုဝိုးပြုတ်ကိုွယ်ခဲ့တယ်ပေါ့နော်ဒီအချိန်တွေတွေ့မှာဒီအချိန်တွေခြားထဲမှာဆိုလို့ရှိရင်ဖြားသခင်ကသူ့ကိုဘယ်လိုမျိုးဒီတတမနဲ့အတင်းတော်ထဲကိုပြင်လဲရအောင်ပို့ဆောင်ပေးခဲ့လဲဆိုတာကိုဒီအပတ်မှာအဲကြားနာရမှာဖြစ်ပါတယ်အဲလီဇာဘက်ကဆိုလို့ရှိရင်သူငယ်ငယ်တုန်းကသူ့အဖွာနဲ့သူကြည်ပြင်းလာခဲ့ရတယ်ပေါ့နော်သူကဆိုလို့ရှိရင်မောင်နှမ9ယောက်မှာအငယ်ဆုံးဖြစ်တဲ့အတွက်ကြောင့်သူ့ရဲ့တခြားမောင်နှမတွေကတခြားနေရာဒေသမှာအဲ့လိုမျိုးအလောက်ကန်ကြီးတွေရှိနေတဲ့အချိန်မှာသူကတော့ဘွားရဲ့အုတ်ထင်မှုအောက်မှာသူမှကြည်ပြင်းခဲ့ရတယ်ပေါ့နော်ဒီ West Virginia မှာရှိတဲ့ Beckley ဆိုတဲ့မြို့မှာဆိုလို့ရှိရင်သူမှအဖွားနဲ့နေထိုင်ကြည်ပြင်းခဲ့တယ်သူ့အဖွားကတော့ဒီတတမနဲ့တင်တော်ထဲမှာစီကန်တင်ချက်တဲ့ယုံကြည်သူတူဖြစ်တယ်ပေါ့နော်သူကဆိုလို့ရှိရင်ဥပုံနဲ့ဆိုလို့ရှိရင်လည်းတာချန်နဲ့နေဝင်ရနေဥပုံနဲ့နေဝင်တဲ့အထိပေါ်တော့ကောင်းမှုစောင့်တယ်ပြီးတော့လည်းသူ့ရဲ့မြေဒီအဲ့လစ်ဘက်ကိုလည်းအင်ဂျီဆိုလို့ရှိရင်လည်းအဲ့လိုမျိုးအတူအပြက်တွေဝတ်စားခွင့်မပေးဘူးပေါ့နော်ပြီးလို့ရှိရင်ဗုဒ္ဓနေညနေတိုင်းမှာလည်းဖျားချောင်းမှာပြီးလို့တဲ့ကျန်းစာတင်တဲ့ဟိုလည်းသူမကိုအမြဲတမ်းတက်ခိုင်းနေပေါ့နော်အဲ့လစ်ဘက်ကဆိုလို့ရှိရင်ဒီအရာတွေကသူ့အတွက်အရင်တင်းကျက်တယ်လို့သူမခံစားရတယ်သူကဆိုလို့ရှိရင်ကျောင်းရဲ့အိမ်ရဲ့ဖျားချောင်းရဲ့သူမသွားစရာတင်လဲစရာဆိုလို့ဒီ၃ခုပဲရှိတယ်ပေါ့နော်သူ့အဖွာနဲ့နေရတယ်လည်းသူစိတ်ထဲမှာတစ်ခါတလေအရင်တင်းကျက်တယ်အရင်ချုပ်ချယ်လို့ရတယ်တစ်ခါလေသူခံစားရတယ်ပေါ့နော်ဒါပေမဲ့သူဘာမှတော့သူ့အဖေကိုအဲ့လိုပြင်ပြီးတော့မငြင်းညူဘူးပေါ့နော်သူ့အဖေသူ့ကိုအုတ်ထင်းဆောင်မတဲ့အတိုင်းပြိုးထောင်တဲ့အတိုင်းသူကြည်ပြင်းတက်ရှင်ခဲ့တယ်ပေါ့နော်ဒီလိုမျိုးတနင်္ဂနွေနေ့တွေမှာဆိုလို့ရှိရင်သူကသူ့တငယ်ချင်းတွေနဲ့အဲ့လိုမျိုးတခြား Sunday Church တွေသွားချင်တယ်ဆိုလို့ရှိရင်တော့သူ့အဖေသူ့ကိုသွားခွင့်ပြုတယ်ပေါ့နော်သူ့တငယ်ချင်းတွေနဲ့သူ Sunday မှာဆိုလို့ရှိရင်တော့အတူတူခြားချောင်းသူလိုက်သွားခဲ့တယ်လုံနေသူအားဆိုလို့ရှင်အသက်14နှစ်အရွယ်ထိသူ့အဖွာနဲ့တူသူနေထိုင်ခဲ့တယ်အသက်14နှစ်ပြီးတဲ့နောက်ပိုင်းမှာဆိုလို့ရှင်သူကနယူးယောက်မြို့ကိုသူပြောင်းရွှေ့သွားတယ်ပေါ့နော်အဲ့ဒီမှာရှိတဲ့သူရဲ့မောင်နှမတွေနဲ့သူအမှနေထိုင်ပြီးတော့သူမအဲ့ဒီမှာကြောင်းပြီးအောင်တက်တယ်ပြီးတဲ့ခါမှာသူမအဲ့ဒီမှာလုံငယ်ခွင်ဝင်တဲ့အထိပေါ့နော်နယူးယောက်မှာပဲသူမအခြေချနေထိုင်တယ်အဲ့ဒီမှာသူအိမ်ထောင်ကျတယ်ပေါ့နော်သူနဲ့သူရဲ့ကြောင်းညဆိုလို့ရှင်လည်းအလုပ်ကောင်းကောင်းရတယ်ပေါ့နော်သူတို့ညဆိုလို့ရှင်လည်းအဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးအခက်အခဲမရှိကောင်းမွလုပ်ငန်းခွင်ထဲမှာကောင်းမွအဆင်ပြေတယ်နေထိုင်စားသောက်ရတယ်လည်းအဆင်ပြေတယ်ပေါ့နော်ဒီလိုနဲ့တနေ့မှဆိုလို့ရှိရင်သူမအိမ်မက်တယ်ပေါ့နော်သူဒီသူ့ဖွားနဲ့သူနေခဲ့တဲ့မြို့လေးမှဆိုလို့ရှိရင်အဲ့ဒီသူ့ဖွားရဲ့အိမ်ရှိမှာပေါ့နော်အဲ့လိုမျိုးမြေတူးတဲ့ဆက်တွေနဲ့ပေါ့နော်လူတွေမြေတူးပေးကြတယ်အဲ့လိုမျိုးသူအိမ်မက်တယ်တဲ့ပြီးတော့သူကိုယ်တိုင်လည်းအဲ့ဒီမြေတူးတဲ့သူထဲမှာပါတယ်ပေါ့နော်သူလည်းမြေတူးတယ်တဲ့ပါလို့ပို့လေတော့ तुम्हा မသိဘောเนาะတနေ့ तुम्हा အိမ်မက်ကနေနိုးရတဲ့ခါမှာ तू စဉ်းစားရဖြစ်လို့ဒီလိုအိမ်မက်မျိုးမဲ့ရတယ်လေဘောเนาะပြီးတော့ तू ပြန်တည်ရတယ် तू ငယ်တုန်းက तू အဖွာဆိုလို့ရှင်အိမ်ရှိမှရှိတဲ့မြေမှာဆိုလို့ရှင်ဘောเนาะအဲ့လိုမျိုးမြေတွေပါလေတူပြီးတော့အပင်တွေစိုက်တယ်ပန်းပင်တွေစိုက်တယ်ဘောเนาะအဲ့ဒါ तू ပြန်တည်ရတယ်တဲ့ဒီလိုနဲ့ तू ਆ ဆိုလို့ရှင်तू အဖွာသူ့ကိုအမွေပေးခဲ့တယ်အဲ့ဒီမြို့မှာရှိတဲ့မြေမှာဘောเนาะ तू ပြင်ဆင်ထားပြီးလို့ရှင်အဲ့ဒီမှာပြန်ပြီးတော့အိမ်ဆောက်ပြီးတော့အမှနေမယ်ဆိုပြီးတော့ तू အဲ့လိုမျိုးဆုံးဖြတ်လိုက်တယ်တဲ့သူရကြတဲ့သူတိုင်ပင်ပြီးတဲ့ခါမှာဆိုလို့ရှိရင်ဘောနောသူရကြလဲသူကဒီအကြံကိုသဘောတူတယ်ဘောနောဒီလိုနဲ့သူရဆိုလို့ရှိရင်လဲအဲ့ဒီ West Virginia Beckley သူမကြီးပြင်းခဲ့တဲ့မြို့သူမအဖွာအမွေပေးခဲ့တဲ့မြေမှာဆိုလို့ရှိရင်သူတို့အိမ်ဆောက်ပြီးစီးသွားတယ်ဘောနောသူတို့ပင်ဆင်စားမဲ့အချိန်ရောက်တဲ့ခါမှာဆိုလို့ရှိရင်အဲ့ဒီအိမ်မှာသူတို့ဒီ West Virginia မှာပြန်လဲပြောင်းရွှေ့လာပြီးတော့အဲ့ဒီမှာသူတို့ပြန်လဲနေထိုင်ခဲ့တယ်ဘောနောသူအားဆိုလို့ရှိရင်ဒီတတမနစ်အသိသူတင်သားတွေနဲ့ဝေးကွာသွားခဲ့တာတော်တော်လေးကြာခဲ့ပြီပေါ့နော်သူမအလုလုနေတဲ့အချိန်တွင်းမှာလုလုနေတဲ့အချိန်တစ်ချောင်းလုံးမှာဆိုလို့ရှိရင်လည်းဒီတင်းငွေနေ့ဖြားချောင်းပဲသူမသွားခဲ့တယ်ဘာလို့ဆိုလို့သူမရဲ့လုပ်ငန်းလုပ်ဖို့ဆောင်ဖက်တော်များများဆိုလို့ရှိရင်တင်းငွေသေးနေဖြစ်ကြတဲ့အတွက်ပေါ့နော်သူမဒီ Sunday Church ကိုပဲသွားရောက်ပြီးတော့ပါဝင်ဖြစ်ခဲ့တယ်ပေါ့နော်ဒီလိုနဲ့သူမဒီပင်ဆင်စားပြီးတဲ့ပင်ဆင်စားနေတဲ့အချိန်မှာဆိုလို့ရှိရင်တော့သူဒီသူငယ်တော့ကသူ့အဖွာသူ့ကိုပြုစုပြုထောင်ပေးခဲ့တဲ့နေရာမြို့လေးပြီးတော့ဖခင်ကြောင့်
ကိုသူပြန်ပြီးတော့တတိယရပေါ့နော်အားကြောင့်မလို့သူပြန်ပြီးတော့အဲ့ဒီဖျားချောင်းကိုသူပြန်သွားချင်းတယ်အဲ့နဲ့တနေ့ကျတော့သူဖိတ်စာတစ်ခုရရပေါ့နော်အဲ့ဒီဖိတ်စာကတော့တတမနဲ့အတင်းတော်နဲ့ပြုလုပ်ခြင်းပါတဲ့တရားဟောစီဝေးပွဲတစ်ခုဖြစ်ရပေါ့နော်အဲ့ဒီအစီဝေးပွဲကိုသူတက်ဖို့ရန်အတွက်သူဆုံးဖြတ်လိုက်ရတဲ့အဲ့နဲ့သူသွားဖို့ရန်တော်တော်စိတ်ထဲမှာနည်းနည်းတော့စိုးရင်ပေါ့နော်မပြုတ်ဆိုတော့သူမှတတမနဲ့အတင်းတော်ထဲမှာဆိုလို့ရှိရင်ခင်မရင်းနေတဲ့မိတ်ဆွေမရှိဘူးပေါ့နော်ပြီးရင်သူ့ကိုလည်းတချို့တွေကတော့မိကုန်ကြမယ်ဒီမျိုးသူနဲ့တတူရသူတွေလည်းဒီမှာအကုန်လုံးရှိချင်မှရှိမယ်ပေါ့နော်ဒီလိုမျိုးဆိုတော့သူစိတ်ထဲမှာနည်းနည်းတော့စိုးရင်နေပေါ့နော်ဒါပေမဲ့လို့လည်းသူမသွားတယ်ပထမဆုံးညသူသွားတယ်ပေါ့နော်ဘယ်သူနဲ့မှလည်းသူမခင်မင်လာခဲ့ဘူးပေါ့နော်ဒါပေမဲ့လို့လည်းနောက်ညတွေမှာလည်းသူဆက်သွားဖို့ရန်အတွက်သူဆုံးဖြတ်ခဲ့တယ်ဒီလိုနဲ့၄ညမြောက်မှာဆိုလို့ရှိရင်ပေါ့နော်အဒီမှာရှိတဲ့ဒီတရားဟောအစည်းအဝေးပတ်မှာတာဝန်ရှိတဲ့အမျိုးသမီးတူနဲ့သူမခင်မင်ရင်းနှီးသွားခဲ့တယ်ပေါ့နော်အဲ့ဒီမင်းသမီးရဲ့အဲ့ဒီအမျိုးသမီးရဲ့နာမည်ကတော့နာအိုမီထရီကိုမီလို့ခေါ်ရပါတော့အဲ့ဒီအမျိုးသမီးနဲ့သူခင်မင်သွားပြီးရဲ့နောက်မှာဆိုတော့ရှင်သူစိတ်ထဲမှာအခုချိန်မှာငါတငယ်ချင်းတယောက်တော့ရှိသွားပြီဆိုတဲ့အတွက်ကြောင့်မတော့ငါစိတ်မပူပင်တော့ဘူးပေါ့နော်စိတ်ထဲမှာစိတ်ချသွားပြီပေါ့နော်ငါ့ကိုကူညီမဲ့သူဖင်မမဲ့သူတယောက်တော့ရှိသွားပြီငါအထီးမကျန်တော့ဘူးဆိုပြီးတော့သူမခွန်အားရရှိသွားတယ်ပေါ့နော်ဒါကြောင့်မလို့အဲ့ဒီတရားပွဲကိုသူမစတိုက်ပို့ပြီးတော့သွားဖြစ်တယ်အဲ့ဒီအမျိုးသမီးဆိုလို့ရှိရင်သူလာတဲ့ခါတိုင်းသူ့ကိုလည်းလေကျိုးစုံလို့ဆက်တယ်ပေါ့နော်လုံးနဲ့တရားဟောစီဝေးပေါ်ရဲ့နောက်ဆုံးညမှာဆိုလို့ရှင်ဆရာကနှစ်ရှင်ခံမဲ့သူတွေကိုနှစ်ရှင်ခံမဲ့သူတွေကိုအဲ့လိုမျိုးလက်ထောင်ခံတဲ့ခါမှာဆိုလို့ရှင်16ယောက်ရှိရပေါ်နှစ်ရှင်ခံမဲ့ထဲမှာအဲ့ဒီ16ယောက်ထဲမှာလည်းသူမအပါဝင်ဖြစ်ခဲ့တယ်ပေါ့နော်ဒီလိုနဲ့အဲ့ဒီတရားဟောစီဝေးပေါ်ပြီးမှဆိုလို့ရှင်လူပေါင်း16ယောက်ကနှစ်ရှင်ခံခဲ့တယ်2016ခုနှစ်စက်တင်ဘာလမှာဖြစ်တယ်ပေါ့နော်ပြီးတော့အဲ့ဒီသူတို့တဲ့နာမပြလို့ခဲ့တဲ့အဒီအစည်းအဝေးပွဲရဆလို့ရှိရင်လည်း2015တုန်းကသူတို့ရရှိခဲ့တဲ့73ဘက်အလူငွေထဲကနေပြီးတော့ဒီတရားအစည်းအဝေးပွဲကိုသူတို့ပြန်လည်ပြလို့ချင်းပါရှင်ဖြစ်တယ်ပေါ့နော်ဒါကြောင့်မလို့လည်းသူတို့ထင်ဝင်တော့အလူငွေများသည်ပေါ့နော်ဖျားသခင်အမှုတော်မှာပါဝင်ရရောက်ကြောင်းဒီဘက်မှာဆလို့ရှိရင်ကျွန်တော်တို့ကြားနိုင်ရပါတယ်သူမဆလို့ရှိရင်ပေါ့နော်ဘာဖြစ်လို့တကယ်လို့သူနယူးယောက်မှာအလလုပ်ပြီးတော့အမှန်ပဲပြင်ဆင်ထားမယ်ဆလို့ရှိရင်လည်းအဆင်ပြေတယ်ပေါ့နော်ဖျားသခင်ကဘာဖြစ်လို့သူ့ကိုဒီသူမကြည်ပြင်ခဲ့တဲ့မြို့မှာဘာလို့ပြန်ပြီးတော့အခြေချနေထိုင်ဖို့ရတဲ့စီစဉ်ပေးခဲ့ရလဲဆိုတာအရင်ကသူမနားမလည်ခဲ့ဘူးပေါ့နော်။ဒါပေမဲ့အခုချိန်မှာသူမအဖြေကိုသိရှိသွားပြီပေါ့နော်။သူမဒီအသက်အရွယ်ထိရောက်နေရတော့မှပြင်ဆင်စားတဲ့အရွယ်ထိရောက်နေရတော့မှဖျားသခင်ကဆိုလို့ရှိရင်သူ့ကိုမစွန့်လို့ပဲနဲ့ဒီအမှန်တရားထဲကနေသူ့ကိုအမှန်တရားကိုသူ့ကိုပြန်လဲပြီးတော့သိရှိစေတဲ့အတွက်ကြောင့်ပေါ့နော်။သူမအနေနဲ့အရင်ဝန်သားကြောင်ဒီအပတ်မှာသူမသက်သေခံထားပါရယ်။အခုချိန်မှာဆိုလို့ရှိရင်တော့ဒီအလစ်ဘက်ကဆိုလို့ရှိရင်အသက်65နှစ်ရှိပြီပေါ့နော်ပြီးတော့အတင်းတော့မှာဆိုလို့ရှိရင်လည်းအမျိုးသမီးဌာနမှာသူမပါဝင်ပြီးတော့ဖျားသခင်ရဲ့မှုတော်ကိုထမ်းဆောင်နေပါတယ်ဒီဖက်ရွေးဝေသာသာတင်ကတော့ဒီလောက်ပါပဲကျမ်းနာရသူရွှေတိုင်းအပေါ်ဖျားသခင်ကောင်းသီးမင်္ဂလာတလုံးချပေးပါစေကျွန်မ Tracy Thun ဖြစ်ပါတယ်